back to Grade 6 English, Unit 11, Lesson 2 on page 102. Can you see this picture on my slide? What does it say? That's right. It says library. Have you ever been to a library? You have? Do you have a library at your school? Excellent. မင်္ဂလာပါသားတို့သမီးတို့အဲ့တော့ teacher ရဲ့ slide ပေါ်မှာဒီ library ဆိုတဲ့စာကြည့်တိုက်ပုံလေးကိုတွေ့ပါသလားသားတို့သမီးတို့ရဲ့ကျောင်းမှာကိုကျောင်းစာကြည့်တိုက်ရှိပါသလားရှိတယ်နော်ဟုတ်ပါပြီအဲ့တော့ကျောင်းစာကြည့်တိုက်မှာစာအုပ်တွေအများကြီးရှိတယ်နော်အဲ့ဒီစာအုပ်တွေကိုသားတို့သမီးတို့ကငှားပြီးတော့ဖတ်လို့ရတယ်နော်အဲ့တော့ teacher ရဲ့ဒီကနေ့သင်ခန်းစာကိုဆက်လက်ပြီးတော့ကြည့်ရှုကြစို့ So today's lesson is called Our School Keeps Discipline. Today we will learn about school rules and library rules. အဲ့တော့သားတို့သမီးတို့ teacher တို့ရဲ့ခေါင်းစဉ်ကတော့ Our School Keeps Discipline. Discipline ဆိုတာကစီကံအဲ့တော့ our school keeps discipline ဆိုတာကျွန်ုပ်တို့ရဲ့ကျောင်းဟာစီကံကိုထိန်းသိမ်းတယ်တဲ့နော်ပြီးတော့ teacher တို့ကဒီကနေ့ကျောင်းစီကံအကြောင်းကိုဒီ library rules ဆိုတဲ့စာကြည့်တိုက်စီကံအကြောင်းလေးတွေကိုသင်ပေးမှာဖြစ်ပါတယ် Reading Number 1 Discuss the following in groups အဲ့တော့ဒီမှာသားတို့သမီးတို့ကိုသူတို့ကအဖွဲလိုက်နဲ့ဆွေးနွေးခိုင်းပါတယ်ဒါပေမဲ့အိမ်မှာတယောက်တည်းဖြစ်နေတဲ့အခါကျရင်တယောက်တည်းပြောလို့ရပါတယ်နော် Three things you must do at school အဲ့တော့ကျောင်းမှာလုပ်ရမယ့်အကြောင်းအရာ၃ခု Three things you mustn't do at school အဲ့တော့ကျောင်းမှာမလုပ်ရမယ့်အကြောင်းအရာ၃ခုပြီးတော့ Three reasons why you like your schoolအဲ့တော့ကျောင်းကိုဘာကြောင့်ကြိုက်နှစ်သက်တယ်ဆိုတဲ့အကြောင်းပြချက်၃ခုတဲ့เนาะအဲ့တော့သားတို့သမီးတို့အဲ့ဒီမိကွန်း၃ခုကိုเนาะဆွေးနွေးပေးပါဖြည့်ပေးပါကျောင်းမှာလုပ်ရမယ့်အကြောင်းအရာ၃ခုရဲ့မလုပ်ရမယ့်အကြောင်းအရာ၃ခုပြီးတော့ဘာကြောင့်ကိုယ့်ရဲ့ကျောင်းကိုနှစ်သက်ပါတယ်လဲဆိုတဲ့အကြောင်းပြချက်၃ခုဟုတ်ပြီเนาะ 2A Read the school rules. ကျောင်းစည်းကမ်းများကိုဖတ်ပါ Common school rules. ကျောင်းတိုင်းမှာချမှတ်ထားတဲ့ကျောင်းစည်းကမ်းများ Students must always wear their uniform neatly and tidily. ကျောင်းသားများဟာကျောင်းဝတ်စုံကိုအမြဲတမ်းတန်ရှင်းတရက်စွာဝတ်ဆင်ရပါမယ် Students must keep their hair clean and tidy. ကျောင်းသားတွေဟာ၎င်းတို့ရဲ့သပင်ကိုတန်တန်ရှင်းရှင်းတတ်တတ်ရရထားရပါမယ် Students are not allowed to come to school with dyed or highlighted hair. အဲ့တော့ကျောင်းသားတွေဟာသပင်ကိုဆေးဆိုး၍သို့မဟုတ်တနေရာထဲမှာပဲတောက်ပအောင်ဆေးဆိုး၍ကျောင်းကိုလာခွင့်မရှိပါ Girls are not allowed to wear makeup. မိန်းကလေးများဟာကျောင်းမှာ makeup မလိမ်းရပါStudents mustn't bring drugs, cigarettes, lighters, knives, or anything that may be used as a weapon. ကျောင်းသားတွေဟာမူရစ်ဆေးဝါးဆေးလိပ်မိကျစ်ဓာတ်သို့မဟုတ်လက်နက်သဖွယ်အသုံးပြုလို့ရတဲ့မိသည့်အရာမဆိုတဲ့ကျောင်းသို့မယူလာရပါ Students mustn't smoke, drink alcohol, or use drugs. ကျောင်းသားတွေဟာဆေးလိပ်မတောက်ရအရက်မတောက်ရမူရစ်ဆေးဝါးမသုံးစွဲရပါ Students are not permitted to have visible tattoos. မြင်သာတဲ့ဆေးမင်စုပ်ထိုးခြင်းကိုကျောင်းသားများအားခွင့်မပြုပါ Students may bring mobile phones, but they may use them in class only as learning devices. အဲ့တော့ကျောင်းသားတွေဟာကျောင်းကို mobile phone တွေယူလို့ရပါတယ်သို့တော်လည်းဒီစာသင်ခန်းအတွင်းသင်ထောက်ကူပစ္စည်းအဖြစ်သာသုံးစွဲရမှာဖြစ်ပါတယ် Students mustn't bring large sums of money. ကျောင်းသားတွေဟာကျောင်းကိုငွေများများဆဆယူမလာရပါ
students must attend school regularly. အဲ့တော့ကျောင်းသားတွေဟာကျောင်းကိုပုံမှန်တက်ရပါမယ် These are all common school rules. So now, after reading about the common school rules, in 2B, you need to write true or false. အဲ့တော့ဒီမှာသားတို့သမီးတို့ခုနတုန်းကစာပိုက်မှာเนาะ reading မှာဒီ common school rules တွေကိုဖတ်ပြီးတဲ့အခါကျရင်အောက်ကเนาะဒီဝတ်ကြ1 to 5မှာ true လား false လားမှန်လားမှားလားဆိုတာရေးပေးရမှာပါဟုတ်ပြီเนาะအဲ့တော့ဒီ number 1မှာဆိုရင် students may wear t-shirts to school เนาะကျောင်းသားတွေဟာကျောင်းကို t-shirt ဝတ်ခွင့်ရှိတယ်တဲ့အဲ့ဒါကမှန်လားမှားလားဆိုတာသားတို့သမီးတို့ကိုဟာကိုလုပ်ကြည့်ပါဟုတ်ပြီเนาะ number 2 students may come to school with their hair dyed blue တဲ့เนาะအဲ့တော့ကျောင်းသားတွေဟာတဲ့ကျောင်းကိုသပင်အပြာစိုးပြီးတော့လာခွင့်ရှိပါတယ်တဲ့ဟုတ်လားသပင်အပြာရောင်စိုးပြီးတော့ကျောင်းကိုတက်ခွင့်ရှိပါသလား Okay အဲ့တော့ခုနတုန်းက reading ထဲမှာသားတို့သမီးတို့အဖြေကိုပြန်ပြီးတော့ကြည့်ပါပြီးတော့ true or false ရေးပေးပါ Number 3 wearing makeup is allowed at school အဲ့တော့ကျောင်းမှာ makeup လိမ်းခြင်းကိုခွင့်ပြုပါတယ်တဲ့အဲ့ဒါမှန်လားမှားလား Number 4 students mustn't take any drugs အဲ့တော့ကျောင်းသားတွေဟာမူရစ်ဆေးဝါးသုံးစွဲခွင့်မပြုပါတဲ့ဟုတ်ပြီနော် Number 5 attendance must be regular အဲ့တော့ကျောင်းကလည်းမှန်မှန်တက်ရပါမယ်တဲ့အဲ့ဒါမှန်လားမှားလားကိုဟာကိုပြန်ပြီးတော့ဖတ်ပါဟုတ်ပြီနော်ပြီးတော့မှ teacher နဲ့အဖြေတိုက်ကြည့်ပေးမယ် Okay, now let's check our answers for 2B. Students may wear t-shirts to school. အဲ့တော့ကျောင်းသားတွေကကျောင်းကို t-shirt ဝတ်လို့ရလား False. မှားတယ်နော်ဝတ်လို့မရပါဘူး Number 2, students may come to school with their hair dyed blue. အဲ့တော့အဲ့ဒါလည်း false နော်ကျောင်းကိုသပင်အပြာရောင်စိုးပြီးတော့လာလို့ရလားမရဘူးနော် Number 3, wearing makeup is allowed at school. အဲ့တော့ကျောင်းကိုလာတဲ့အခါကျရင် makeup လိမ်းပြီးတော့လာလို့ရတယ်တဲ့နော်အဲ့ဒါလည်း false နော်မရပါဘူးတဲ့ခုန reading ထဲမှာ Number 4 students mustn't take any drugs နော်မူရစ်ဆေးဝါးကိုသုံးစွဲခွင့်မရှိဘူးမသုံးစွဲရဘူးအဲ့ဒါကတော့မှန်ပါတယ် true Number 5 attendance must be regular နော်အတန်းကျောင်းကိုလည်းမှန်မှန်တက်ရမယ်ဆိုတာမှန်ပါတယ် Okay အဲ့ဒါသားတို့သမီးတို့အကုန်လုံးမှန်လားကောင်းပါပြီ Okay so now let's do 2C answer the questions Number 1 What are the things that cannot be brought to school အဲ့တော့ကျောင်းကိုဘာပစ္စည်းတွေယူလာလို့မရဘူးလေခုန reading ထဲကိုပြန်ကြည့်ပါ Number 2 How can students use their mobile phones in class အဲ့တော့ကျောင်းသားတွေဟာဒီ mobile phone ကိုအတန်းထဲမှာဘယ်လိုအသုံးချလို့ရပါသလဲ Number 3 Name one thing that may be used as a weapon အဲ့တော့လက်နဲ့အဖြစ်သုံးလို့ရတဲ့အရာတစ်ခုကိုတဲ့ပြောပြပါ Number 4 Can a student have a tattoo on his or her arm အဲ့တော့ဒီကျောင်းသားတစ်ယောက်ဟာနော်သူ့ရဲ့လက်မောင်းမှာဒီဆေးမြင့်ထိုးလို့ရပါသလား Number 5 Do you think a student should bring a large sum of money to school Why or why not အဲ့တော့ဒီကျောင်းသားတယောက်ဟာကျောင်းကိုငွေအများကြီးယူလာလို့တင့်တယ်လို့သားတို့သမီးတို့ထင်မြင်ယူဆပါသလားတဲ့နော်နောက်တကယ်လို့yes ဆိုရင်လည်းဘာကြောင့်လဲ no ဆိုရင်လည်းနော်ဘာကြောင့်မယူလာသင့်တယ်လဲဆိုတာကိုရေးပေးရမှာဖြစ်ပါတယ်အဲ့တော့သားတို့သမီးတို့ကိုဟာကိုအရင်ဆုံးဖြည့်ကြည့်ပေးပါပြီးတော့မှ teacher နဲ့အဖြေတိုက်ကြည့်ပေးမယ်နော် Okay so now let's check our answers together Number 1 drugs cigarettes lighters knives or anything that may be used as a weapon cannot be brought to school အဲ့တော့ teacher ဘာရေးထားလဲဆိုတော့မူရစ်ဆေးဝါးဆေးလိပ်မိကျစ်ဒါသို့မဟုတ်လက်နဲ့တပွဲအသုံးပြုလို့ရတဲ့မိသည့်အရာမဆိုကျောင်းသို့မယူလာရပါယူလို့မရဘူးပေါ့နော် And the answer for number 2
Students can use their mobile phones in class as learning devices. အဲ့တော့ကျောင်းသားတွေဟာကျောင်းကိုဒီ mobile phone တွေကိုယူလာလို့ရပါတယ်ဒါပေမဲ့ဘယ်လိုမျိုးအနေနဲ့ယူလာရမလဲဆိုရင်သင်ထောက်ကူပစ္စည်းအဖြစ်သာသုံးစွဲခွင့်ရပါတယ်တဲ့နော်အဲ့တော့ answer for number 3 ကတော့ any relevant answer ပေါ့နော် anything that can be used as a weapon ဆိုတော့သားတို့သမီးတို့ဘယ်အရာပဲဖြစ်ဖြစ်ရေးလို့ရပါတယ်ဟုတ်ပြီနော် and number 4 no a student cannot have a tattoo on his or her arm ဟုတ်ပြီနော်အဲ့တော့ကျောင်းသားတယောက်ကသူ့ရဲ့လက်မောင်းမှာဒီလိုမျိုးစိတ်ထိုးမှင်နော်နဲ့ကျောင်းလာလို့မရပါဘူး you cannot have it နော် and number 5ကတော့ no do you think a student should bring a large sum of money to school why or why not ဆိုတဲ့ကနော်ကိုယ့်ရဲ့သဘောထားကိုမေးတာပါပတ်စံငွေအများကြီးယူလာလို့သင်မသင့်နော်ကိုဒီအကြောင်းပြချက်တစ်ခုလေးကိုပြပြီးတော့ဖြေပေးပါအဲ့ဒါဆိုရင်ဘယ်အဖြေပဲမဆို teacher တို့လက်ခံပါတယ် okay 3A read the school library rules အဲ့တော့ဒီကျောင်းစာကြည့်တိုက်ရဲ့စည်းကမ်းများကိုဖတ်ပါတဲ့နော်အဲ့တော့ library rules စာကြည့်တိုက်ရဲ့စည်းကမ်းများ Students must keep quiet in the library. They must not shout or run around. အဲ့တော့ကျောင်းသားများဟာဒီစာကြည့်တိုက်ထဲမှာဆိုရင်ငြိမ်သက်စွာနေရပါမယ်။အော်ကြီးဟစ်ကျဲနော်သူကစကားမပြောရပါဘူး။နော်အခန်းထဲလည်းရှောက်ပြီးတော့ပြေးနေလို့လည်းမရပါဘူး။ Students must leave the library tidy. All pieces of waste paper must be put in the bin. အဲ့တော့ဒီကျောင်းသားတွေဟာဒီစာကြည့်တိုက်ကိုတန်ရှင်းတရက်စွာထားပြီးမှထွက်ခွာရပါမယ်။စာရွက်အတူအစနော်အသုံးမပြုတော့မဲ့စာရွက်များကိုအမှိုက်ပုံးထဲကိုထည့်ရပါမယ်။ Students must return the books to their correct place. If they do not know the correct place, they may ask the librarian. အဲ့တော့ဒီမှာဘာဆိုလိုတာလဲဆိုတော့ဒီကျောင်းသားတွေဟာဒီစာအုပ်တွေကိုနော်သူ့နေရာသူပြန်ထားရပါမယ်နေရာမှန်ကိုမသိဘူးဆိုရင်စာကြည့်တိုက်မှုကိုမေးနိုင်ပါတယ် Students must not rip the books or damage them. They must inform the librarian if they accidentally happen to damage a book. အဲ့တော့ဒီမှာကကျောင်းသားတွေဟာစာအုပ်တွေကိုမပြဲစေရနော် rip ဆိုတာပြဲတာကိုပြောတာဆိုတော့မပြဲစေရမပျက်စီးစေရ damage ဆိုတာကပျက်စီးတာအဲ့တော့မပျက်စီးစေရပါ accidentally ဆိုတာကတော့မတော်တဆအဲ့တော့မတော်တဆပျက်စီးမိလင်းတဲ့နော်စာကြည့်တိုက်မှုကိုအကြောင်းကြားရပါမယ် Students must not bring any food or drink into the library. အဲ့တော့ကျောင်းသားတွေဟာစာကြည့်တိုက်အတွင်းသို့အစားအသောက်များနော်ဖြော်ရည်နော်အဲ့ဒီဖြော်ရည်တွေကိုအစားအသောက်တွေကိုမယူဆောင်လာရဘူးတဲ့စာကြည့်တိုက်ထဲကို Books borrowed from the library are not to be kept for more than 7 days. အဲ့တော့စာကြည့်တိုက်ကငှားရမ်းတဲ့စာအုပ်များကိုသူက9ရက်ထက်ပို၍မိမိရဲ့လက်ဝယ်မှာမထားရှိရပါတဲ့ A borrower who returns a book after the due date must pay a fine. Fine ဆိုတာပတ်စံဒဏ်ငွေပေါ့နော်အဲ့တော့စာအုပ်ငှားသူတူကရက်လွန်မှစာအုပ်ကိုပြန်အပ်မယ်ဆိုရင်ဒီဒဏ်ငွေပေးဆောင်ရပါမယ်တဲ့နော်အဲ့လိုမျိုးသဘောပေါက်ရတယ် A borrower who loses a book must replace it with a new one or pay twice the cost အဲ့တော့စာအုပ်ငှားရမ်းသူတူဟာစာအုပ်ပျောက်သွားရင်အသစ်အုပ်ကိုပြန်လဲအစားထိုးပေးရပါမယ်သို့မဟုတ်စာအုပ်တန်ဖိုးရဲ့2ဆကိုရောပေးရပါမယ် All books borrowed must be returned to the library 1 month before the final examinations အဲ့တော့စာကြည့်တိုက်ကငှားရမ်းထားတဲ့စာအုပ်မှန်သမျှကိုအတန်းတင်စာမေးပွဲမတိုင်မီတစ်လအလိုမှာဆိုရင်အကုန်ပြန်လဲပေးရပါမယ်
So these are all the library rules. Okay? 3B. Write true or false. The first one is done for you. အဲ့တော့ဒီမှာ 3B မှာအမှားအမှန်ဆိုပြီးတော့သားတို့သမီးတို့ true or false ရေးပေးရမှာပါပထမဦးဆုံးဥစ္စာလေးကတော့เนาะအဖြေကပြီးသားဖြစ်ပါတယ် Number 1 Students may listen to songs in the library တဲ့အဲ့တော့ကျောင်းသားများကဒီစာကြည့်တိုက်ထဲမှာသချင်းနားထောင်ခွင့်ရှိတယ်တဲ့အဲ့ဒါဟုတ်ပါသလားဘယ်ဟုတ်မလဲ false เนาะမှားပါတယ်အဲ့တော့သားတို့သမီးတို့2 to 6ကိုဟာကိုလုပ်ကြည့်ပေးပါပြီးတော့မှ teacher နဲ့အဖြေအတူတူပြန်တိုက်ကြည့်ပေးမှာเนาะ Okay, now let's check our answers. Number 2. Students must not speak loudly in the library. အဲ့ဒါက true ဟုတ်တာပေါ့เนาะကျောင်းသားတွေဟာစာကြည့်တိုက်ထဲမှာစကားကိုကြဲကြဲလောင်လောင်မပြောရဘူး Number 3. Students may draw pictures in the books they borrow. False เนาะအဲ့ဒါကမှားပါတယ်အဲ့ဒါဘာဆိုလိုတာလဲဆိုတော့တဲ့ကျောင်းသားတွေဟာသူတို့ငှားရမ်းထားတဲ့စာအုပ်တွေထဲမှာပုံတွေဆွဲလို့ရတယ်တဲ့เนาะအဲ့ဒါကမှားပါတယ် Number 4 Students may eat and drink in the library အဲ့ဒါလဲ false ပါเนาะကျောင်းသားတွေဟာစာကြည့်တိုက်ထဲမှာစားလို့တောက်လို့ရတယ်တဲ့အဲ့ဒါ false ပါเนาะ Number 5 If a book is lost, the borrower must pay twice the cost. အဲ့တော့အဲ့ဒါကဘာလဲ True မှန်ပါတယ်နော်စာအုပ်အုပ်ကပျောက်သွားရင်ငှားရမ်းတဲ့သူကဒီစာအုပ်တန်ဖိုးရဲ့နှစ်ဆကိုပေးရပါမယ် Number 6 Students may return the books after the final examinations. အဲ့ဒါကfalse ဟုတ်ပြီနော်ကျောင်းသားတွေဟာစာအုပ်တွေကိုအတန်းတင်စာမေးပွဲပြီးဆုံးမှပြန်လဲအပ်နိုင်တယ်တဲ့အဲ့ဒါကမဟုတ်ပါဘူး false ပါနော်သူရဲ့ reading ထဲမှာလဲအဖြေအမှန်ကပါပြီးသားပါဟုတ်ပြီနော် Okay let's go on to 3C Answer the questions Number 1 What mustn't students do in the libraryအဲ့တော့ကျောင်းသားတွေဟာဒီစာကြည့်တိုက်ထဲမှာဘာတွေကိုမလုပ်သင့်ဘူးလေတဲ့ဒါတို့သမီးတို့အဲ့ဒီ reading passage ကိုပြန်ကြည့်ပါနော် Number 2 Who may students ask for help အဲ့တော့ကျောင်းသားတွေကဘယ်သူကိုအကူအညီတောင်းနိုင်တယ်လဲတဲ့ Number 3 How long can students keep books အဲ့တော့ကျောင်းသားတွေဟာစာအုပ်တွေကိုဘယ်လောက်ကြာလက်ဝဲထားနိုင်တယ်လဲ Number 4 What must students do if they damage a book? အဲ့တော့ကျောင်းသားတွေဟာနော်စာအုပ်ကိုပျက်စီးသွားရင်ဘာလုပ်ရမလဲ Number 5 When must the borrower pay a fine? အဲ့တော့စာအုပ်ငှားသူတူကဘယ်ချိန်မှာရော်ကြေးငွေပေးရမလဲအဲ့တော့ဒီမိကုန်းတွေအားလုံးရဲ့အဖြေကခုန teacher ရဲ့ reading ထဲမှာပါပြီးသားပါပြန်ပြီးတော့ကြည့်ပြီးတော့အဖြေတွေကိုဖြေပေးပါပြီးတော့မှအဖြေတိုက်ကြည့်မယ်နော်Now let's check our answers together. Number 1. Students mustn't shout or run around in the library. ကျောင်းသားများကအော်ကြီးဟစ်ကျဲစကားမပြောရပြီးတော့စာကြည့်တိုက်ထဲမှာလည်းရှောက်ပြေးလို့မရ Number 2. Students may ask the librarian for help. ကျောင်းသားများကစာကြည့်တိုက်မှုကိုအကူအညီတောင်းယူလို့ရပါတယ် Number 3. Students can keep books for 7 days. ကျောင်းသားများကစာအုပ်တွေကိုမိမိလက်ဝဲ9ရက်အထိယူထားလို့ရပါတယ် Number 4. Students must inform the librarian if they damage a book. ကျောင်းသားများကတကယ်လို့စာအုပ်ကိုပျက်စီးသွားခဲ့တယ်ဆိုရင်ဒီစာကြည့်တိုက်မှုကိုအကြောင်းကြားရပါမယ် Number 5. A borrower must pay a fine when he or she fails to return the book after the due date. စာအုပ်ငှားသူတူဟာရက်လွန်မှစာအုပ်ကိုပြန်အပ်လျင်ဒဏ်ငွေပေးဆောင်ရပါမယ် Okay, I hope you got everything correct. So that's the end of our lesson. Thank you and see you again. Stay safe, everyone. Bye-bye.